ကိုမွေးတဲ့မြောက်ကိုပြန်ကြွားတဲ့အသင်းတွေဖြစ်မန်ယူတို့ဘာလို့ရှိဖို့ပဲမယ်ကိုမြောက်ကိုအသင်းတွေဖိပြီးတော့ဘောလုံးပရိသတ်တွေမခံကျင်စရာလောက်ရတွေလုံနေတဲ့ဘာစီလိုနာဆိုတဲ့အသင်းလည်းရှိပါတယ်ပြီးခဲ့တဲ့နှစ်ပိုင်းတွေမှာပြန်ပြီးရီယယ်မက်ဒရစ်ကလှုပ်တလို့ဖြစ်နေတဲ့အချိန်မှာဘာစီလိုနာကဘာမှဖြစ်မလာတဲ့အတွက်ကြောင့်မလို့ကိုလူကိုပဲနာနာလိုက်ဖိနေခဲ့ပါတယ်ဒ
ာစီကားနဲ့မထွက်ချင်တာကြောင့်ပိတ်ကပ်ပြီးနေနေခဲ့ပါတယ်။ဒီလိုမျိုးပိတ်ကပ်ပြီးနေပေမဲ့လည်းဘာစီကားတော့သူ့ရဲ့နှလုံးကြွေးတွေကိုဆက်ဖို့အတွက်ဒီဂျန်ကိုရောင်းချခြင်းနေခဲ့ပါတယ်။ဒါပေမဲ့ပေးစရာကြံနေတဲ့အကျွေး18တန်းကိုမပေးဘဲနဲ့ချေပြစ်စေခြင်းနေပါတယ်။တကယ်လို့အသင်းမှာဆက်နေခြင်းလာစာတဝက်လျှော့ယူရမယ်ဆိုတာမျိုးပြင်လက်ရှိစာချုပ်မှာဥပဒေပေါင်းအပြင်ကကိစ္စတွေပါလို့တရားစွဲမယ်ဆိုတာအထိပါပြောခဲ့တာဖြစ်ပါတယ်။ဘာစလိုနာအနေနဲ့လက်ရှိဒီကြောင်ပေါ်ပေးစရာအကျွေးတွေရှိပေမဲ့ဒီလိုတရားတစ်ပေါင်စီကိုသူကဥဆောင်ပြီးပဲခေါ်သွားမယ်ဆိုတော့ဒီကောင်ဆေးမြကြောင်နေတာလားပါဘလိုပဲဖြစ်စေဘောလုံးဖန်တယောက်အနေနဲ့တွေးကြည့်ရင်တော့မှကစားသမားဘက်ကတအားဖောင်းလုံးသွားခဲ့ပါပြီနောက်တစ်ယောက်ကတော့မာတင်ဘရေးဝူပါဒီကစားသမားကိုဒီနေ့မှဇာဗီနဲ့ဘုတ်အဖွဲ့ကအသေးမှဆက်မထားဖို့ဆုံးဖြတ်ခဲ့ကြပါတယ်လေဝမ်ဒီပေဥပါရာဖင်ညာတို့နဲ့ရင်ဆိုင်ရမယ့်ဒီကစားသမားတွေအခွင့်အရေးဆိုတာမရှိဘူးဆိုတာသိကြတဲ့အတွက်ဒီကစားသမားကိုချက်ချင်းထွက်စေခြင်းခဲ့ကြပါတယ်ပြခဲ့တဲ့ရာသီကြိုခြေစမ်းပွဲမှာတော့ဒီကစားသမားကိုပြိသက်တွေကဘူးမှုတ်ခဲ့ကြပါသေးတယ်။ Brandweck ကလည်းထွက်ဖို့သဘောတူခဲ့ပြီးတော့သူ့ရဲ့စာချုပ်မှာကျန်နေတဲ့လ30ဇာငွေတွေကိုပေးချေပြီးမှသာထွက်မယ်လို့ Bagasi အကြောင်းပြန်ထားခဲ့တာကြောင့် Basi တို့ထွေးမရငုံမရပြင်ကြားမိခဲ့ညတ်တယ်လို့ဖြစ်နေကြတာပါ။နောက်တစ်ယောက်ကတော့ Pijan နဲ့ပဲဖြစ်ပါတယ်။ Baga ကဒီကစားသမားကိုရောင်းထုတ်ဖို့မလွယ်တာသိတဲ့ကြောင့်မလို့လာစာလျှော့ဖို့ပဲအတင်းတောင်းဆိုနေကြတာဖြစ်ပါတယ်။ဘလောက်တောင်လဲဆိုတော့50ရာခိုင်နှုန်းတောင်လျှော့ယူဖို့ပြောနေကြတာလည်းဖြစ်ပါတယ်။လျှော့ယူလိုက်လို့ပြောလို့ရပေမဲ့ပီဂျာနစ်ကမနစ်ကတည်းက50ရာခိုင်နှုန်းလျှော့ယူထားပြီးသားဖြစ်ပါတယ်။တကယ်လို့ဒီနေ့မှသာထပ်ပြီးလျှော့ယူခဲ့ရင်စာချုပ်ထဲကလာစာရဲ့25ရာခိုင်နှုန်းပဲရတော့မှာဖြစ်ပါတယ်။နောက်တစ်ယောက်ကတော့ Dash ပဲဖြစ်ပြီးတော့ဇာဗီကဒီကစားသမားကိုစိုက်နေတတ်ခြင်းမရှိပါဘူး။ဒါပေမဲ့ဘုတ်အဖွဲ့ကတော့အလားအလာရှိသူအဖြစ်မြင်နေပြီးတော့ရောင်းရမလို့မရောင်းရမလို့ဖြစ်နေပါတယ်။တေကြရာကတော့ဒီကစားသမားကဘာစီကိုမရောက်ခင်ကမျောလင်းလို့အကောင်းဆုံးညာနောက်ခံလူဖြစ်ခဲ့တာဖြစ်ပြီးတော့အခုတော့ဇာဗီရဲ့အဆုံးဖြတ်ချက်ကြောင့်မလို့လာမယ့်2022ကမ္ဘာပလမ်မှာပါနိုင်ငံအသင်းအတွက်ရွေးချယ်ခြင်းမခံရတော့တဲ့အထိဆိုးရွားသွားနိုင်ပါတယ်။ဆိုတော့ဒါတွေကဘာစီတို့ကိုလူပေါ်ကိုဖြန့်ပြန်ကြတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ကိုလူတို့လည်းဒါကိုကြည့်ပြီးအလုတ်ရှင်ရွေးတဲ့အခါမှာတေချာစီးစစ်ဖို့ပြောချင်ပြီးတော့အခုလိုခေပြက်ကြီးမှာခေပြက်တထေလုတ်ရှင်သူတွေကအောက်ကျေးနိုင်နေတဲ့အကြောင်းသတိပေးရင်လည်းဒီတစ်ပုတ်တော့ဒီလောက်နဲ့ပဲရက်ပြစ်လိုက်ချင်ပါတယ်ခင်ဗျာ။နားဆင်မြင်ဖို့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။